အေယာဝတီတိုင်းငတိုင်းကျောင်းမြို့နယ်မြို့နယ်ကွယ်စီပင်သားရဦးစီးမှုကကျောင်းကျို့ဖို့လုပ်တဲ့ရေရင်ပိုင်ရှင်ကိုတရားစွဲဆိုတာကြောင့်ကျောင်းသားတွေအခက်တွေ့နေကြပါတယ်။ဦးအောင်ကြီးသတင်းပေးပို့ထားတာပါရှင်။ ရဲကြီးမြို့နယ်ငတိုင်းကျောင်းမြို့နယ်ကွယ်တောင်ကြီးကျေးရွာစီတော်ကျေးရွာအုပ်စုမှနေထိုင်တဲ့ကျောင်းသားကျောင်းသူတွေကငတိုင်းကျောင်းမြို့နယ်ကွယ်အထက်ကအမကကျောင်းတွေကိုကျေးရွာကဆက်လီနဲ့ကျောင်းသားကျောင်းမြတ်လုပ်နေရတာပါငတိုင်းကျောင်းမြို့နယ်ကွယ်စီပင်ဦးစီးမှုဦးနေမြို့ကအမှုဖွင့်တိုင်ကြားရတာကြောင့်တရားရုံးမှာအမှုရင်ဆိုင်နေရတယ်လို့ရေရင်ပိုင်ရှင်ဦးအောင်ကိုထက်ကပြောပါတယ်။
တွေအများနေပြီတို့တွေကိုထုတ်တဲ့ဖန်ထရင်တော့ထည့်လို့ရတယ်လို့ပြောပါတယ်အခုလဲကျွန်တော်ဆက်လေကိုသူတို့ကတားခိုင်းနေပေါ့နော်ဒါမဲ့ကျွန်တော်ចောင်းသားတွေជីရွာចောင်းသားတွေနဲ့ရွာသူရွာသားတွေအခက်အခဲရှိတဲ့တော့ကိုကျွန်တော်ဆက်လေကိုဆွဲပေးပါတယ်ကတော့ကလဲကျွန်တော်တို့ပို့မပေးတယ်ကျွန်တော်ဒီနေရာလေးကအကျုံးဖြစ်နေလို့ကျွန်တော်ဒီဆက်လေလေးကိုကျွန်တော်ထွက်ပေးတာပါနောက်မှဆိုလဲကျွန်တော်ထွက်မပေးပါဘူးတောင်ကြီးကျေးရွာအုပ်ချုပ်ရေးမှုကတော့စီပင်ပုံမှ80နဲ့တရားစွဲတာဥပဒေနဲ့မညီဘူးလို့ဆိုပါတယ်အဲပုံမှ80နဲ့အဲ့ဒီကကျွန်တော်ပြောတယ်ဦးနေမြောင်ပုံမှ80နဲ့ဟိုဘယ်ပုံမှကိုတက်ပြီးဆိုရဆိုပုံမှ80လို့ပြောတယ်ပုံမှ80လို့ပြောတဲ့နေရာမှာပုံမှ80သည်ဦးစီဘာကိုတက်ဆွဲတာလဲဆိုတော့ तू မဖြစ်နိုင်ဘူးနောက်တရားခွင်ရနေပြီးတရားသူချက်နေပုံမှ80ဆိုတာနောက်ပြေးဆွဲလိုင်စင်မရှိလို့ပုံမှ80နဲ့တက်ပါတယ်လို့သူတို့ပြောတာပါဒါဟိုတရားသူကြီးရောအဲဦးနေမြောင်ပေါ့ပုံမှ80နဲ့တက်ဆွဲရဆိုတော့အဲ့ဒါဆိုရင်ကျွန်တော်တစ်ချက်တမ်းမိတယ်ပုံမှ80တက်ဆွဲလို့ပြေးဆွဲလိုင်စင်ဆိုရင်22ကောင်းမြင်းကောင်းရင်အောက်ကိုပြေးဆွဲလိုင်စင်ထုတ်ပေးတယ်လားမိတဲ့ခါကျတော့သူတို့မပြောနိုင်ဘူးသိပါတယ်တဲ့ဟိုအိုးချွေးမှုပဲတဲ့ကျွန်တော်ဘက်ကဟိုတရားဆွဲလို့လားဒါဟိုအထက်သူတို့ပြန်တိုင်လို့သူတို့ဆွဲပေးရတာပေါ့လေလံစည်းကမ်းထိမ့်သိမ်းဆိုပြီးကျွန်တော်တို့ဆွဲပေးရတာပေါ့ကျွန်တော်တို့ဟာဘောင်မဝန်းဆိုတာလဲကျွန်တော်သိပါတယ်ဆိုတော့အကြောင်းဦးနေမြောင်ပြောပါဒီတော့ကြည့်ရမှာအင်ဂျီပေါင်း65အင်ရှိပြီးတွားရည်လာရည်ကဂရိုးဆက်လီမရှိဘူးဆိုရင်ကျမကြီးတို့အခက်ခဲရှိသလိုចောင်းသားတွေငတန်းချောင်းမြို့မှာတွားရောက်စတင်ကြရမှာလဲအခက်ခဲတွေရှိနေတယ်လို့ရမီရပါတွေကဆိုပါတယ်။အရာအတိုင်းဝန်ကြီးချုပ်ဦးသိန်းအောင်ကဂရိုးဆက်လီကိုလေးလံမပေးဘဲပြေးဆွဲခွင့်ပြုထားတယ်လို့ကြည့်ရအုပ်ချုပ်ရေးမှူးကရှင်းပြပါတယ်။လက်ရှိမှာတော့ငတန်းချောင်းမြို့နယ်ကွယ်စီပင်ဦးစည်းမှုဦးနေမြို့အောင်ကိုဇီတော့ကြည့်ရသူကြည့်ရသားတွေကလက်မှတ်ထိုးပြီးအရာအတိုင်းဝန်ကြီးချုပ်ကိုတိုင်ကြားထားပါတယ်။ကျွန်တော်အောင်ကြီးပါ။